ဆိုတော့အဲ့လိုမျိုးရှိတယ်လေနော်။နောက်အခုကမနေ့ကဆိုသတင်းကောင်းကနော်ခွေးအကောင်ကြီးဘိုးကောင်ဘာလုပ်လဲဗျာစစ်ထောက်ချုပ်ဆိုတဲ့ခွေးကောင်ကြီးနော်ဒီကောင်နာမည်တော့ကျွန်တော်လည်းမသိတော့ဘူး။အဲ့ကောင်ပါတဲ့ရှင်တန်းကိုမနေ့ကရန်ကုန်မန္တလေးအမြန်လမ်းမှာမိုင်းခွဲလိုက်တယ်လို့ကျွန်တော်သတင်းဖတ်ရတယ်ကြားရတယ်ဆိုတော့သတင်းဌာနတွေဆိုတာလည်းမသိကြဘဲနဲ့မတင်ဘူး။သတင်းအတိအကျရောက်လို့စောင့်ခွဲတာလို့ပြောတယ်။အဲ့တော့နော်အဲ့ဒီခုနကစစ်ထောက်ချုပ်ဓာတ်ရိုက်ထိတာလို့တခြားမဖြစ်ပါစေနဲ့ပဲကျွန်တော်ပြောချင်မြစ်တာထားရနော်အဲ့ဒါကျွန်တော်ပြောရမလားအရင်တော့ကဘူကြီးစင်ဘူကြီးစင်ကနေဘူမှုစင်ဘူမှုစင်ကနေဘူမှုကြီးစင်ကျွန်တော်ပြောတယ်နောက်ပိုင်းကျရင်ဘူမှုချုပ်တွေဘူချုပ်တွေဒုဘူချုပ်ကြီးတွေလာလိမ့်မယ်ဆိုတော့အခုရောက်ပြီအဲ့ကောင်စစ်ထောက်ချုပ်ဆိုတော့ကျွန်တော်ထင်ပါတယ်ဒုဘူချုပ်ကြီးအဆင့်လောက်တော့ရှိမှာပေါ့နော်ဒေတာနည်းနည်းနောက်ကျရလို့ပဲကျွန်တော်ပြောရမှာပေါ့အော်ကျော်စွာလင်းဆိုတဲ့ခွေးဝဲစားပါတဲ့နော်ဟုတ်တယ်ခွေးဝဲစားကျော်စွာလင်းနော်အဲ့တော့ဒါအထိမှန်ပြီးတော့ငရဲပြီးရောက်သွားတာလွယ်လို့ဘာမှမဖြစ်ပါစေနဲ့ပေါ့ဗျာနော်အဲ့လိုပဲပြောရမှာပဲအဲ့တော့ခုနစကားကျွန်တော်ပြန်ဆက်ရလို့ရှိရင်ရန်ကုန်မန္တလေးအမြန်လမ်းမပေါ်ဘူး PDF တွေရောက်နေပြီအဲ့ဒါကိုပြတယ်ဒါကဟိုသတင်းပေါ်ကနေသုံးသပ်လို့ရတယ်လीနော်ဒါကျွန်တော်တယောက်တည်းမဟုတ်ဘူးသူတွေလည်းသုံးသပ်လို့ရတယ်ဟုတ်တယ်ဟုတ်ရန်ကုန်မန္တလေးအမြန်လမ်းမကြီးပေါ်မှာခပြလာပြီးတော့စော်နေပြီဆိုတဲ့အဆင့်ကနည်းလားဗျာပြီးတော့စစ်ထောက်ချုပ်ဆိုတဲ့ကောင်သတင်းတိကျရလို့စောင့်ပြီးခွဲနိုင်တယ်ဆိုတော့နည်းလားဗျာနော်နော်ဝိုင်းရှာကြပါမျိုးလို့ပဲကျေးဇူးတင်ပါတယ်ဆရာကြီးနော်နော်အဲ့တော့ YouTube ကိုလည်း share လို့ရတယ်မဆဲပါအဲ့တော့အရင်တော့ကကျွန်တော်တို့ကလက်သုံးချောင်းနဲ့စတာလीဗျာအခုကကိုကတို့တို့တဖြည်းဖြည်းနဲ့နော်ကန္တလမလို့ပဲနေပြီးတော့ကျုံသွင်းပြီးတော့ကျွန်တော်တို့ကသွားနေပြီအဲ့ဒီအနေအထားကိုရောက်လာပြီနော်နေပြီးတော့ကျုံသွင်းပြီးသွားတဲ့အနေအထားကိုရောက်လာပြီသူတို့ဘက်ကခံစစ်ပြေးစစ်နော်သူတို့ကသေးစစ်ဘာလို့ဆိုတော့သူတို့ကစစ်တိုက်ဖို့သွားတာမဟုတ်ဘူးအသေးခံမှုသွားတာเนาะအသေးခံမှုသွားတာရင်းနှီးချမ်းပြဒီလိုနှစ်မျိုးတွေဆိုကျွန်တော်ကအိမ်ကနေ live တက်တာဆိုတော့ရင်းနှီးချမ်းလေးတောက်ပြီးတော့ပြောရတာရတာရှိတယ်ကောင်းသတင်းတွေပဲပြောချင်တယ်เนาะမင်္ဂလာရှိတဲ့ကောင်းသတင်းတွေပဲပြောချင်တယ်ဒါပေမဲ့တစ်ခါကြတော့လေအကုန်လုံးပြောစရာရှိတာတော့ပြောရတာပေါ့ဗျာဒီလိုပဲပြောရမှာပေါ့เนาะအဲ့တော့နေပြီးတော့ကိုเนาะကျုံသွင်းနေပြီကျုံသွင်းနေပြီဆိုတော့ရန်ကုန်မန္တလေးလမ်းမတွေပေါ်မှာ PDF တွေရောက်နေပြီဆိုတော့သိကြတယ်လीဗျာတခါဘကူးရိုးမဘကူးတိုင်းအရှိချမ်းပေါ့ဗျာအဲ့မှာ PDF တွေနဲ့လူလူနဲ့တွေ့တယ်မြန်မာ PDF တောင်ပိုင်းမှာကြည့်မယ်ဆိုရင်တော့အရှိတောင်ပိုင်းမှာအထူးသဖြင့်ဆိုလို့ရှိရင်ကျွန်တော်တို့ဒီဘက်မွန်ဂရန်ဒေသတွေပေါ့တနင်္ဂနွေတိုင်းဒေသတွေကကျွန်တော်တို့တွေဘက်ကစိုးမိုးပြီးသွားပြီလို့တောင်ပြောလို့ရတဲ့အနေအထားရှိတယ်ဗျာနော်ဘောမာတွေကြည်ကွဲတွေကန်းတွေကိုမြင်နေရမှန်ပါဗျာကျွန်တော်ကတော့ဗျာပြောချင်တာကတော့ pipeline ဖြစ်ဖြစ်เนาะဘာဖြစ်ဖြစ်ဗျာလှုပ်ရှားရှိတာလှုပ်ဗျာเนาะဥစ္စာရင်လို့ဥစ္စာရင်ခဲဗျာလှုပ်နိုင်လှုပ်လှုပ်အပ်ပြီရန်သူကိုသွားအပ်ပြီတော့ရန်သူပဲလीเนาะကိုယ့်ဘက်ကเนาะခန့်ညာလေးစားပြီးတော့ကိုယ့်ဘက်ကလာပြီးတော့လာပြီးတော့အရေးတည်ယူနေဆက်ဆံပြီးတော့ဒူးထောက်လာဖို့ဆိုတာကသူ့အကျိုးစီးပွားကိုလည်းပဲမညက်ပဲပဲရမလဲနော်အကုန်လုံးကအကျိုးစီးပွားပဲလေအကျိုးစီးပွားကကိုကျိုးစီးပွားကဝဲမူဝါဒတွေပဲအဲ့တော့သူ့လည်းလှုပ်ဆရာရှိတာလှုပ်မှရမှာအဲ့တော့သူကအရေးတည်ယူဖြစ်လာဖို့ကသူ့ရဲ့ pipeline ကတော့အသက်ပေါ့နော်သူ့ရဲ့ pipeline အသက်ပေါ့အဲ့ဒါကိုလုပ်နိုင်လို့ဆိုရင်တို့တို့ဒူးထောက်လာလိမ့်မယ်ဘာလို့လဲဆိုတော့တရုတ်ကြီးကစစ်မဖြစ်ချင်ဘူးရမဖြစ်ချင်ဘူးစီးပွားရေးရှာကြတယ်ဘာလို့လဲဆိုတော့သူ့မှာလည်းသူ့ရဲ့ကိစ္စကသူကအများကြီးရယ်နော်အများကြီးမှအများကြီးရယ်သူ့မှာကပြဿနာပေါင်း16,000အများကြီးရယ်အများကြီးမှအများကြီးရှစ်ချင်းပြင်လဲသူ့အနာလီလက်မလို့အောင်မင်းကိုနေလာညလာဆိုပြီးတော့လုံနေရတဲ့အနေထားအဲ့တော့ကိုရီဘက်ကဒီလိုမျိုးရာဇသံပေးပြီးတော့လုံဆရာရှိတာလုံလာကြောကော့သွားမယ်မယုံမရှိနဲ့အမှန်တရားပြောတာနော်အမှန်တရားပြောတာလုံဆရာရှိတာလုံပလိုက်နော်လုံဆရာရှိတာလုံပလိုက်ဟုတ်တယ်လုံဆရာရှိတာအကုန်လုံးလုပ်ပါအကုန်လုံးကသဘောတူတယ်နော်
ကျွန်တော်အခုဘီသူနဲ့အပြန်လာဆွေးနွေးနေရနော်။ comment တွေကိုလည်းကျွန်တော်ဖတ်တယ်။ဖတ်ပြီးတော့အဲ comment ပေါ်ကအကြောင်းအရာတွေကိုကျွန်တော်ပြန်ဆွေးနွေးနေတာပေါ့နော်။ဆိုတော့ခုနက campaign ကြီးပြရှိသမျှ campaign အကုန်လုံးကိုဝိုင်းပြီးတော့ support လုပ်ကြပါ။ဘာကြောင့် support လုပ်ပါလို့ကျွန်တော်ကပြောလဲဆိုတော့အဖွဲ့အစည်းတိုင်းကတကယ်လက်တွေ့လုပ်နေတာဟုတ်အဲဆီယာမဂရေ့စ်လာနော်ဆွေးနွေးတဲ့အကြောင်းအရာကလည်းစဉ်းစားမယ်ဆိုရင်တော့စဉ်းစားစရာရှိတယ်ပေါ့တိုးတော်တခုရှိတာဗျာလောလောဆယ်သူ့ကိုဘာမှမလုပ်လဲသူကတရုတ်ကစစ်ကောင်စီကိုလက်နက်လည်းပေးတယ်ငွေလည်းပေးတယ်ကြောတောက်နောက်ခံလည်းပေးနေတာပဲအဲ့တော့လုတ်ကြည့်လို့ရှိရင်တော့အမျက်ပဲထွက်မှာပါရှုံးမရှိဘူးအဲ့လိုပဲကျွန်တော်ပြောရမှာပဲလीနော်ဒါကြောင့်လဲဆိုတော့အခုလေသူကနောက်ကအထောက်ပံ့ပေးနေတာပဲလေမဟာလာအခုလောလောဆယ်အသက်ဆက်နေရဒီရုပ်ကဲကလားရဲ့အာဆီယံเนาะဒီသုံးခုကိုအမိပြုပြီးတော့အသက်ဆက်နေတာလေဆိုတော့အာဆီယံဆိုလို့အာဆီယံအကြောင်းလဲကျွန်တော်ဆက်ပြောဦးမယ်ဗျအာဆီယံမှာအရှိတီမောကလွဲလို့ကျွန်တော်ဂျန်တဲ့တိုင်းပြည်တွေတိတ်ပြီးအားမရအောင်အဲ့တော့အရှိတီမောနဲ့ပတ်သက်ရင်တော့ကျွန်တော်တို့အားရတယ်เนาะဆိုတော့ NGO အစိုးရကိုလည်းနိုင်ငံတိုင်းဝန်ကြီးကိုလည်းသူတို့ဖိတ်တယ်အရှိတီမောကူတော့အားရတယ်ဒါပြင်ကုလသမဂ္ဂမှာလည်းအရှိတီမောเนาะအစိုးရကเนาะသမရကြီးနဲ့တူပါရဲ့ဗျာเนาะမြမအရေးကိုယူကရိန်းကဲ့သို့အရေးမဆိုင်တဲ့အတွက်ကိုသူပြောပြခဲ့တယ်ဆိုတော့အရှိတီမောနိုင်ငံကအထူးသဖြင့်သမရကြီးကတော့ကျွန်တော်တို့မြန်မာပြည်အတွက်ကိုကျေးဇူးရှိတယ်တချိန်ကျွန်တော်တို့ Federal Democracy ပြည်ထောင်စုကြီးပြန်လည်တည်ထောင်ပြုပြီးလို့ရှိရင်တော့သူ့ကိုတကယ်ကိုเนาะနိုင်ငံတော်ရဲ့ဂုဏ်ဥဆောင်တစ်စိတ်ပြီးပေးပြီးတော့ချင်းမြောက်စားရမယ်ဗျာတော့တကယ်ကိုဒါကျွန်တော်တို့ရဲ့မိတ်ဆွေစစ်ပဲအဲ့တော့အရှိတီမောအကြောင်းပြီးရင်ကျွန်တော်ဆက်ပြောမယ်အခုလောလောဆယ်ခုနကကျွန်တော်အာဆီယံအကြောင်းပြောအောင်အာဆီယံအကြောင်းပြောမယ်ဆိုတော့ဘာဖြစ်လဲဆိုတော့ပြီးခဲ့တဲ့ရက်ပိုင်းမှာအာဆီယံရဲ့ဒီအင်ဒိုနီးရှားရဲ့နိုင်ငံခြားရေးဝန်ကြီးနဲ့တူတယ်နော်သူကအာဆီယံဘုတ်သဘောတူညီချက်5ရက်နော်အဲ့အကြောင်းအရာတွေကိုသူထပ်ပြောတာတွေ့တယ်နောက်ကကျွန်တော်မြမအရေးကိုပြည်လဲဖို့အတွက်တွဲဆုံဆွေးနွေးဆိုတော့ဆက်တင်တာကိုကျွန်တော်တွေ့တယ်ဆိုတော့ဗျာဒီနေရာမှာကျွန်တော် NUG ကိုတော့ကျွန်တော်ပြောပြစရာရှိတာနှစ်ပိုင်းရှိတာပေါ့တစ်ပိုင်းကကျွန်တော်အရင်ချီးကျူးမယ်เนาะအရှိတီမောနဲ့ပတ်သက်ပြီးတော့เนาะလှုပ်ဆောင်တဲ့နေကိစ္စတရားခွင့်ရတဲ့ကိစ္စကကျွန်တော်ချီးကျူးတယ်เนาะဒါတကယ်ကောင်းတဲ့အရွေးပဲအဲ့ဒီအရှိတီမောကိုကျွန်တော်တို့ကအားကိုးပြီးတော့အသုံးပြုပြီးတော့ကျွန်တော်တို့လှုပ်လို့ရတယ်အများကြီးရှိတယ်အဲ့ဒါကကျွန်တော်ချီးကျူးတဲ့ကိစ္စကျွန်တော်နည်းနည်းလေးဝေဖန်ထောက်ပြချင်တာကတော့ဒီအာဆီယံမှာအခုချိန်ဒီတွဲဆုံဆွေးနွေးရေးနဲ့ဘုံသဘောတူညီချက်5ရက်ဆိုတဲ့ဟာကြီးကိုကြိုက်နေတဲ့ကိစ္စအဲ့ဒါကိုကျွန်တော်ပြပြသားသားပြန်မချိနိုင်တဲ့ကိစ္စတွေကတော့ကျွန်တော်တို့ဒါကတော့ကျွန်တော်အားမရဘူးအခုချိန်ဒီတွဲဆုံဆွေးနွေးရေးလို့ပြောနေတာအားမရဘူးဇီရိုအဖွဲ့ခေါင်းဆောင်ကိုတက်ကြီးနော်တရုတ်ဂျိုးစီဘက်ကိုပြပြသားသားပညာပေးမယ်တဲ့ဟာဇီရိုအဖွဲ့ခေါင်းဆောင်ကိုတက်ကြီးကကျွန်တော်ကြည့်ရတာမြန်မာပြည်ရဲ့ဇာလန်စကီလိုပဲဗျအားရဖို့ကောင်းတယ်မြို့ပေါ်မှာတက်ပြီးတော့နော်ဗလာကလည်းကောင်းကောင်းရုပ်ကလည်းဖြောင်းဖြောင်းနော်တတီကြီးကြီးနဲ့ကျွန်တော်တို့မြန်မာပြည်အတွက်ကတော့နောက်ထပ်အားကိုးရမယ့်ခေါင်းဆောင်ကောင်းတစ်ယောက်ပေါ်လာတာပဲကျွန်တော်အားပေးတယ်ဗျနော်ကိုသက်ကြီးကိုသက်ကြီးကကျွန်တော်တည်းလည်းအသက်ကြီးမဲ့ပုံမှန်ပေါ်လာဒါပေမဲ့မြေပြင်မှာပြားလူငယ်တွေနဲ့နော်ရင်ပေါင်တန်းပြီးတော့လက်ထွေလှုပ်ဆောင်နေတာစိတ်ချီးကျူးတာပေါ့ဒီလိုမျိုးမှာကျွန်တော်တို့ကအလေးမပြုဘူးခေါင်းဆောင်တင်ကျွန်တော်ဘလိုလူမျိုးကျွန်တော်တို့ကခေါင်းဆောင်တင်မလဲနော်ဒီလိုလူမျိုးကကျွန်တော်တို့အတွက်ခေါင်းဆောင်ခေါင်းဆောင်လို့ခေါ်ရကျူနဲ့တယ်ဘာကြောင့်လဲမြေပြင်မှာရှိပြီးလက်တွေဥဆောင်နေလို့ရဲဘော်တွေကသသားတွေရှိပြီးတိုက်ပွဲဝင်တယ်ဒါမျိုးကျွန်တော်တို့ကခေါင်းဆောင်လို့ခေါ်တယ်နော်ဆိုတော့ကိုသက်ကြီးကလို့လုပ်မယ်ဆိုရင်တော့ကိုသက်ကြီးအရန်ကိုကျွန်တော်အားကိုးရမယ်ခေါင်းဆောင်ကောင်းတစ်ယောက်ပါကျွန်တော်တို့ဝမ်းသာတယ်ဗျာအားရတယ်ဗျာနော်ဆိုအကြောင်းအရာလေးကိုကျွန်တော်ပြောချင်တယ်အဲ့တော့ခုနကအာဆီယံမှာအဲ့လိုမျိုးပြောလာတဲ့ကိစ္စတော့ရှိတယ်အဲ့ဒါကိုကျွန်တော်ကပြက်ပြက်သားသားเนาะခြေဖြတ်စီချင်တယ်ဗျာเนาะမြန်မာပြည်ရဲ့အဖြေဒီတွဲဆုံဆွေးနွေးရေးမှာဟုတ်ဘူးအားလုံးပါဝင်တဲ့တွဲဆုံဆွေးနွေးရေးဒီမြန်မာပြည်အတွက်အဖြေမဟုတ်ဘူးလက်နက်ကိုင်တိုက်ပွဲတည်တာမြန်မာပြည်ရဲ့အဖြေဖြစ်တယ်ဆိုတော့ကျွန်တော်တို့ရောက်အောင်တွန်းဖို့လိုတယ်เนาะနိုင်ငံတကာနဲ့ပတ်သက်ပြီးတော့ကျွန်တော်လည်းတွန်းနေတယ်ကျွန်တော်လုံနိုင်တဲ့စွမ်းအားနဲ့ဆိုတော့ကျွန်တော်လည်းပြည်သူတွေကပြည်သူတယောက်အနေနဲ့ကိုယ်မှာတာဝန်ရှိတယ်လို့ယူဆလို့ကျွန်တော်လုပ်တယ်အဲ့တော့ဆက်ပြီးတော့ကျွန်တော်ပြောရမယ်ဆိုခုနက live ကအစမှာကျွန်တော်ပြောခဲ့တဲ့စကားကိုပဲကျွန်တော်ပြန်ဆက်အောင်ပါကျွန်တော်တို့ကမြန်မာပြည်နဲ့ဆိုရင်မိုင်ထောက်ပေါင်းများစွာဝေးတဲ့အင်္ဂလန်နိုင်ငံမှာအဲ့တော့ဦးမျိုးထိုက်တဲ့သရင်ခင်ဗျားဒီ live တွေတက်ပြီးတော့ဒီဟာတွေလုံနေတာเนาะ
ခင်ဗျာမျော်လင့်ချက်တစ်စုံတရာရှိလို့လားနော်မျော်လင့်ချက်တစ်စုံတရာမပါပါလေဆိုတဲ့သချင်းလေးရလို့နော်ဘာကြောက်ပါမဟုတ်ဘူးမတရားမှုကိုလက်မခံလို့ပါတာအဲ့တော့ကျွန်တော်ထပ်ပြီးတော့ရှင်းရှင်းလင်းလင်းပြောမယ်နိုင်ငံရေးနဲ့လေနိုင်ငံရေးပါတီနဲ့လုတ်ပြီးတော့နောက်နောက်တစ်ချိန်မှာမြန်မာပြည်မှာ Federal Democracy စနစ်ကြီးတည်ထောင်ပြုတဲ့အခါမှာเนาะအဲ့ဒီမှာပါတီထောင်ပြီးတော့ပါခြင်းလို့ဆန္ဒလည်းမရှိဘူးเนาะစိတ်လည်းမဝင်စားဘူးအခုလောလောဆယ်လေစိတ်မဝင်စားဘူးเนาะကိုဘကူပြည်သူတွေကပြည်သူတယောက်အနေနဲ့ကိုဘကူလုံနေကြတာเนาะဒါသာကြိုပြီးတော့ကျွန်တော်ပြောပြထားတာဘာကြောင့်လဲဆိုတော့အောက်လုံးတွေဘာတွေကစစ်တပ်ကကောင်တွေကလည်းထိုးတတ်တယ်လို့ကြည့်ရတည်းကြီးတွေကလည်းထိုးတတ်တယ်အဲ့တော့ကြိုပြီးတော့ပြောထားတာကြုံရင်လည်းကြုံတယ်လို့ကျွန်တော်တို့ပြောနေတာပဲနော်ကိုအိတ်ကိုဆိုင်ကိုသမင်းကိုစားကိုအချိန်နဲ့ကိုနော်ကိုပစံကိုတုံးပြီးတော့နော်ကျွန်တော်တို့ထောက်ပို့ရာတွေကကျွန်တော်တို့မြေပြင်မှာကိုဖောက်ကိုပြလုတ်ဆရာရှိတာလုတ်နေရရှိတယ်အဲ့တော့ကျွန်တော်တို့ကစည်ရည်တဲ့နည်းနေတော့ကျွန်တော်ကနှုတ်လုံးလုံးနဲ့တခါမှထည့်ပြောလို့မရှိဘူးနော်မပြောမပြောဓာတ်စည်ရည်ကိုကျွန်တော်ကိုယ်တိုင်စည်ရည်နဲ့ပတ်သက်ပြီးတော့ပါဝင်လုတ်ဆောင်နေရတယ်အများကြီးရှိတယ်ဒါပေမဲ့ကျွန်တော်တခုမှမပြောဘူးကျွန်တော်ဘာတွေပြောတယ်လဲအာဘတ်လွတ်တယ်ပြည်သူတွေလည်းသိပြီးသားဖြစ်တယ်တရင်ဌာနရိမှာပါပိသတရင်အကြောင်းအရာတွေကိုပြန်လည်သုံးသပ်ပြီးတော့ပြောပြတယ်အဲ့တော့နော်အိန္ဒိယကတော့မကောင်းဘူးပြတရုတ်ကတမျိုးကလာကတမျိုးနော်ထိုင်းကတမျိုးအခုတော့ထိုင်းကအနေထားပြောင်းမယ်ဆိုရင်တော့သိကောင်းပါတယ်နော်မာလာကနီးပေါင်းစုံနဲ့နော်ခရိုနီတွေရှိရခရိုဆိတ်တွေရှိရဗျာဒီကောင်းတဲ့ခရိုနီဆိုတဲ့နာမည်နဲ့တော့မတန်ပါဘူးနော်ခရိုဆိတ်တွေရှိရနေပြီးတော့လေဗင်းညတ်တဲ့ဓမြတိုက်တယ်ဟုတ်တယ်နော်ဘုဒ္ဓလောကဆိုရင်မဟာလာသူ့ရဲ့စကြင်ကြောက်တုံးကြီးအပြောင်းပြပြီးတော့ဒေါ်လာသန်းနဲ့ချီပြီးတော့မြန်မာပြည်ကနော်တခိုးတခိုးချင်းပေါ့ဗျာနော်ကတုံးပေါ်ထိတ်ခွက်ပြီးတော့ပတ်စံအောင်အလူခံတယ်ဆိုပြီးတော့အတင်းလူယူလိုက်တာပါပဲအခုလည်းမြန်မာပြည်ကမိုဘိုင်းကုမ္ပဏီတွေကိုဓာတ်ရိုက်တယ်တဲ့နော်ဟုတ်တယ်အဓိကကတော့ဗျာသူကအကြောင်းရှာပြီးတော့ပတ်စံလိုချင်တာဒေါ်လာလိုချင်တာလीနော်ဒေါ်လာလိုချင်တာကိုသူတို့မှပတ်စံမှမရှိတော့ပဲမဟာလာကိုယ်တိုင်လည်းဝင်ခံနေရပြီလीเนาะသူတို့ပတ်စံမရှိသူတို့လုံးလုံးကြိုင်လို့မရသူတို့အချက်ရိုက်ပြီဘာလို့လို့မရဘူးเนาะအဲ့တော့ sanction ဆိုတဲ့စီးပွားရေးပိတ်ဆို့မှုကထိရောက်တယ်ဗျเนาะထိရောက်တယ်အဲ့ဒါမျိုးတော့ကျွန်တော်တို့ကအားပေးတယ်ဘာကြောင့်လဲဆိုတော့ဗျာစစ်တိုက်တယ်ဆိုတာကเนาะကျွန်တော်တို့ကပတ်စံမရှိပြန်တိုက်လို့မရဘူး logistic ပေါ့ထောက်ပို့မရှိပြန်တိုက်လို့မရဘူးအဲ့ဒီထောက်ပို့အရင်းမြစ်သည်ငွေကြေးလीစီးပွားရေးလीအရင်တော့ကပထမကဘာစစ်တို့ဒုတိယကဘာစစ်တို့အထီးကဘာလဲဆိုတော့စစ်တိုက်တယ်ဆိုတာကလက်နက်ချင်းချင်းတိုက်တာပေါ့ဗျာဒီပုံစံမျိုးတွေလုပ်ကြတယ်နော်နောက်ပိုင်းကျတော့စစ်တိုက်တယ်ဆိုတဲ့ဟာကိုနော်ဘယ်လိုမျိုးကိုဖြစ်လာလဲဆိုတော့ငွေချင်းနဲ့ပါစစ်တိုက်လာကြတယ်ငွေချင်းနဲ့ပါစစ်တိုက်တာကိုထင်ထင်ရှားရှားပြပါကျွန်တော်တို့တွေ့နိုင်လဲဆိုတော့ကျွန်တော်တို့အင်္ဂလန်နဲ့နော်ဗီဂျိန်းနဲ့အာဂျင်တီးနားစစ်ပွဲမှာအရန်တိတာတယ်နော်ကျွန်တော်တို့ဟို Falkland စစ်ပွဲဆိုတာပြည်သူတွေကြားဖို့မှာပေါ့အဲ့ဒီမှာဆိုလို့ရှိရင်အာဂျင်တီးနားကိုတကဘာလုံးကစီးပွားရေးပိတ်ဆို့မှုတွေလုပ်တယ်အာဂျင်တီးနားနောက်ဆုံးကြတော့နော်ဒါဗီကြီးကလည်းအကြီးကြီးနော်နော်ဒါဗီကြီးကလည်းအကြီးကြီးနော်နောက်တစ်ခါကျတော့ Falkland ကျွန်းစုဆိုတာကသူတို့အာဂျင်တီးနားနားမှာတကယ်တကယ်ကျတော့အာဂျင်တီးနားပိုင်တော့ဖြစ်တဲ့ကျွန်းစုလို့ကျွန်တော်ကတော့မြင်တယ်ဗျဒါပေမဲ့ဗျလက်ရှိအချိန်ထိကအင်္ဂလန်ကဗီတိန်ကသူတို့ပိုင်နေဆိုပြီးတော့ကျုံ့ဝါထားတာပေါ့အဲ့တော့ဒီ Falkland စစ်ပွဲကိုကျွန်တော်အချင်းချင်းပြောပြတာအဲ့တော့အာဂျင်တီးနားကသူ့ဘေးနားမှာတိုင်ကတ်နေတဲ့ကျွန်းစုကိုဗျတက်ပြီးတော့နေရာယူလိုက်တယ်ပေါ့ဗျနေရာယူလိုက်တော့သူတို့အပိုင်ဆိုပြီးတော့ကျင်ညာတယ်အဲ့တော့အင်္ဂလန်ကဟိုသရွေးကိုဥစားနေရွက်ကိုသရွေးစွတ်ခံရတော့မကျေနပ်ဘူးပေါ့အဲ့တော့သူ့ရဲ့စစ်အင်အားအလုံးရင်းနဲ့မိုင်ပေါင်းတောင်းချီဝိမ့်မယ်နဲ့တူတယ်နော်အဲ့ဒီ Falkland ကျွန်းကိုသွားပြီးတော့ဆက်စင်တာပေါ့ဆက်စင်တော့အဲ့ဒီမှာဆိုရင်ထိထိရောက်ကဘာလုပ်လဲဆိုတော့အာဂျင်တီးနားကိုတကဘာလုံးကစီးပွားရေးပိတ်ဆို့မှုတွေဆန်ရှင်နေပေါ့ဗျာနော်လုတ်တယ်လုတ်တဲ့အခါကျတော့နောက်ဆုံးအာဂျင်တီးနားဆစ်ရှုံးနေဗျာနော်အဲ့ဒီမှာတခုသိတာနော်